Hello, အားလုံးမင်္ဂလာပါ။ဖူဖော်မချန် channel လေးကနေကြိုဆိုပါရစေ။ဆိုတော့ကျွန်တော်တို့ပရီးမီးယားလိပါတယ်။ဒီ Champion League ပွဲစဉ်တက်มาလဲပေါ့နော်။ကျွန်တော်နောက်ထပ်ဒီပွဲကြီးပွဲကောင်းနှစ်ပွဲရှိပါသေးတယ်ဒါ Inter Milan နဲ့ Bayern Munich နဲ့ပွဲစဉ်နဲ့ Napoli နဲ့ Lewandowski ရဲ့ပွဲစဉ်ဆိုပြီးတော့တကယ်ကိုစောင့်ကြည့်ဖို့ကောင်းတဲ့ပွဲစဉ်နှစ်ပွဲရှိတယ်ပေါ့နော်။အဲ့ဒီပွဲစဉ်နှစ်ပွဲအကြောင်းလေးကိုကျွန်တော်အနေနဲ့ဒါဒီချာလေးပြောသွားပါမယ်။ Okay ။ပထမဆုံးပွဲကိုကျွန်တော်ရင်ဆိုင်ကြည့်ရလို့ရှိရင် Napoli နဲ့ Liverpool ပေါ့။လက်ရှိမှာဒီ Napoli တင်းရဲ့အိမ်ဝင်ကို Liverpool တင်းကသွားကစားရမယ်။ဒါ Premier League မှာတော့ Liverpool တင်းရဲ့ဘက်ကအတိုင်းအတာတစ်ခုထိရလဒ်တွေထင်းတဲ့လောက်ဖြစ်မလားဘူးပေါ့။ပြီးခဲ့တဲ့နေ့ကလည်းသူတို့တွေ Everton ကိုတည်ကြီးကြတယ်။ဆိုတော့ Champions League မှာတော့ Liverpool တင်းရဲ့ဘက်ကအတိုင်းအတာတစ်ခုထိကောင်းအောင်ကစားနိုင်နေပေါ့နော်။ဆိုတဲ့အခါကျတော့အဝေးအခွင့်မှာ Napoli တင်းကိုဒုက္ခပေးနိုင်မှာလားပေါ့။ဒီနေ့တင်းဟာကျွန်တော်တို့ရဲ့ Champions League မှာတွေ့ဘူးထားရတဲ့သူတွေလေးဖြစ်တယ်ပေါ့နော်။အဲဒီတော့ကတော့ Liverpool တင်းရဲ့ဘက်ကအကောင်းဆုံးအချိန်ကိုရောက်နေတာ။အာလီမနာပိုလီတင်းရဲ့ဘက်ကလည်းအတိုင်းအတာတစ်ခုထိတော့ဒုက္ခပေးနေတဲ့အနေအထားမျိုးရှိခဲ့တာပါ။သို့တော်လည်းပဲလက်ရှိမှာနှစ်သင်းစလုံးကမတူညီတဲ့ဖောင်ကူစီနဲ့ပေါ့နော်ဖျက်သန်းနေရတာဖြစ်တဲ့မတူညီတဲ့ကစားဟန်တွေမတူညီတဲ့ရလဒ်တွေကိုကျွန်တော်တွေ့လာပေါ့တော့ရှိပါတယ်။ Okay ။နာပိုလီကတော့လောလောဆယ်မှာဆိုလို့ရှိရင်သူတို့ဒီသူတို့ရဲ့ပြည်တွင်းမှာဆိုလို့ကျွန်တော်ထင်တဲ့လောက်ထိအချိန်ကြီးကောင်းထားခြင်းမရှိဘူးလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။သူတပင်းတော့ဟိုပြီးခဲ့တဲ့ကျွန်တော်တို့လာစီယိုတင်းတဲ့ပွဲစဉ်ကတော့သူတို့တွေအဝေးကမှ1-2နဲ့နိုင်တယ်ပေါ့။သို့တော့အဲ့ဒီရှိတဲ့ပွဲစဉ်နဲ့လီစီတို့မှ1-1တည်ကြတယ်ဖီယိုတင်တီနာနဲ့ဘူးမရှိတည်ကြတယ်ပေါ့။ဒါပေမဲ့ဒီလက်ရှိလောဆယ်သူ့အနေနဲ့စီအီတလီစီးရီးအမှာဆိုလို့ရှိရင်နာပိုလီတင်းကအဆင့်1တည်းရှိနေပါတယ်။နော်အဆင့်1တည်းရှိနေတယ်။5ပွဲကစားတဲ့နေရာမှာ3ပွဲနိုင်ပြီးတော့အဲ3ပွဲနိုင်ပြီးတော့ပေါ့နော်သူတို့2ပွဲတည်ကြီးကြထားတယ်ပေါ့။ဆိုတော့ရှုံးပွဲမရှိသေးဘူးပေါ့နော်။ဒါကျွန်တော်တို့အနေနဲ့တော်တော်လေးဒါမဆိုးဘူးဆိုတဲ့ရလဒ်မျိုးပေါ့။ဘာကြောင့်လဲဆိုတော့ AC တို့ Inter တို့တောင်မှဟိုးအောင်မှာပေါ့နော်။ AC တို့ Inter တို့တောင်မှဟိုးအောင်မှာဆိုတဲ့အခါကျတော့ Napoli တွေဒီလောက်ကြီးဆွမ်းဆောင်ပေးထားနေတာကျွန်တော်တို့အတိုင်းအတာတစ်ခုကြီးမဆိုးဘူးကျွန်တော်ပြောရမှာပါ။ Lewandowski ရဲ့ဘက်ကတော့ညီကလေးအားလုံးတွေသိတဲ့အတိုင်းပဲဟိုတနေ့ကသူတို့တွေ Everton နဲ့ပွဲစဉ်မှာဂိုးမရှိသေးကြတယ်။အဲ့ဒီရှိရာပွဲစဉ်မှာ Newcastle ကို 2-1 နဲ့နာနေ၊ဘုံမောက်ကို 9-0 နဲ့နာနေ၊ United ကို 2-1 နဲ့ရှုံးနေ၊ Palace ကို 1-1 တည်ကြတယ်ပေါ့။ဆိုတော့ Lewandowski ဟာလက်ရှိကျွန်တော်အနေနဲ့ Premier League မှာဆိုလို့ရှိရင်အဆင့်ဘယ်လောက်မှာရှိနေတော့ဆိုတော့အဆင့်ခွန်မှာရှိနေပါတယ်။ငါ6ပွဲကစားထားရမှာ2ပွဲပဲနိုင်သေးတယ်ပေါ့။3ပွဲတည်ကြပြီးတော့2ပွဲပဲရှုံးပါသေးတယ်။ဆိုတော့ဒါဟာကျွန်တော်တို့တည်မလားတွေးထားတယ်ကျွန်တော်တို့တည်ထားတယ် Lewandowski ရဲ့ပုံစံမျိုးမဟုတ်ဘူးဗျာ။ပရီးမီးယားလိဂ်မှာရုန်းကန်လာရတာကြောင့်သူတို့အနေနဲ့လက်ရှိချန်ပီယံလိဂ်သူတို့ရဲ့အုပ်စုအဖွဲ့ပွဲစဉ်မှာပထမအုပ်စုနိုင်ပွဲရယူနိုင်မလားကျွန်တော်တို့ကြည့်ရမယ်ပေါ့သူတို့ပြင်ဒီအုပ်စုမှာကသူတို့ပေါ့နော်ဒီအေဂျက်တို့လီဗာပူးနာပိုလီရင်းဂျာဆိုပြီးတော့ပါတဲ့အခါဖြစ်တဲ့အတွက်ဒါအီရင်းဂျာကလွယ်လို့ရှိရင်ကျန်တဲ့3သင်းကပေါ့နော်2နေရာစာကိုမဖြစ်မနေလူးရမှာပါဒါဟာဆိုလို့ရှိရင်တော့လက်ရှိလီဗာပူးတင်းနဲ့နာပိုလီတွေ့ရလေသူတို့တွေ့ရပြောလို့လက်ရှိဒီနေ့အတင်းပွဲစဉ်မှာအမှတ်တွေ3မှတ်စလုံးအပြည့်အဝနှစ်ဖက်တင်းအလုံးဝဘက်ကမဆုံးရှုံးဘူးလူတွေပေါ့ဒါနှစ်ဖက်တင်းကြတဲ့မှာတရေကြခဲ့ရင်တောင်မှဒါမဆူးလို့ပြောရမယ်အနေထားပါဆိုတော့ဗောနော်လက်ရှိလိုတင်မှာဒီနှစ်တင်းရဲ့ကစားမားတွေရဲ့ဒဏ်ရာပြဿနာတွေအခြေအနေကိုကျွန်တော်တို့ကြည့်ရအောင်ပါဆိုတော့ဒီနာပိုလီတင်းရဲ့ဘက်ကိုကျွန်တော်တို့ကြည့်ရမယ်ဆိုလို့ကျွန်တော်နာပိုလီတင်းရဲ့ဘက်ကတိုက်စစ်မှာဗစ်တာအိုစီဟမ်လောက်ပဲပြန်ပြီးတော့ပါနိုင်မယ်အနေထားပါမက္ကီကိုတောင်မှကစားမဖြစ်တဲ့ဒီပေါ့နော်ဒီလော်ဇာနိုတို့ပါလို့ဆိုလို့ရှိရင်လည်းဟိုတနေ့ကပေါ့နော်ဒီဒဏ်ရာပြဿနာတွေပါတယ်သူတို့ကြုံခဲ့ရတယ်ဆိုဒီနေ့ပွဲစဉ်မှာပါဖို့အတွက်မတည်ကြဘူးဆိုပြီးတော့ကျွန်တော်သိထားရတယ်ပေါ့နော်ပြီးလို့ရှိရင်ပိုလီတာနိုတို့ပါလို့ဆိုလို့ရှိရင်လည်းလက်ရှိမှာပြန်ပါလာနေတဲ့အနေထားပါပိုလီတာနီကတော့ပြန်ပါလာနေမှာနော်ဆိုတော့ဒီနာပိုလီရဲ့ဘက်မှာကသူတို့အနေနဲ့ဒဏ်ရာပြဿနာကြောင့်ကစားမကောင်းတချို့ကိုသူတို့လက်လွတ်ထားရမယ်ပေါ့နော်ဆိုတော့အများကြီးတော့သူတို့ဒီအနေနဲ့ပေါ့စိတ်ပူစရာမရှိပေမဲ့အတိုင်းအတာတစ်ခုကြီးတော့နာပိုလီရဲ့ဘက်ကအိမ်ခွင့်မှာဖောင်နေပါတယ်ကောင်းနေတယ်ဆိုတဲ့အကြောင်းဒဏ်ရာပြဿနာတချို့ကြုံနေရပါမယ်သူတို့ဒီဖောင်တိုင်းနာကစားနေရင်လက်ပေါင်းသင်းကိုအိမ်ခွင့်မှာကောင်းကောင်းဒုက္ခပေးသွားနိုင်ဦးမယ်အနေအထားမျိုးပါလက်ပေါင်းသင်းရဲ့ဘက်ကိုကျွန်တော်ကြည့်မယ်ဆိုလို့ကျွန်တော်ကွင်းလင်ဟာလက်ပေါင်းသင်းမှာဒုက္ခရောက်စရာရှိနေပြီးတော့ဘာကြောင့်လဲဆိုတော့တီယာဂိုအယ်ကန်တာရာကတော့တကယ်တမ်းပြောလို့ရှိရင်လက်ရှိမှာအသင်းနဲ့လေ့ကျင့်ခန်းပြင်ဆင်နေပြီနော်အသင်းရဲ့လေ့ကျင့်ခန်းပြင်ဆင်နေပြီသို့တော့သူ့ကိုပွဲထုတ်လာပါမလားပေါ့နော်ပွဲထုတ်လာပါမလားဆိုတာကကျွန်တော်မေးခွန်းထုတ်စရာဖြစ်တယ်ပေါ့ဒါအပြင်အကယ်လို့တီယာဂိုအယ်ကန်တာရာကိုပွဲမထုတ်ဘဲနဲ့နော်ဒီကွင်းလင်မှာလာမယ်ဆိုလို့ကျင်သူတို့မှာရွေးချယ်စရာအများကြီးမရှိဘူးအဲ့ကြောင့်လေဆိုတော့ကွင်းလင်မှာသူတို့အလုံးစုံသုံးလို့ရဖာဘီညိုရဲ့အီလီယော့ရဲ့ဒီနှစ်ယောက်ကပဲတည်ကြမှာသူတို့ရဲ့ဘေးမှာဂျိမ်းစ်ပီနာတို့ဘာလို့တောင်မှပေါ့နော်ပွဲထွက်ခွင့်မှာပါလာနိုင်တဲ့အနေထားပါဆိုတော့လေဘာဦးတင်းတို့ရဲ့ကွင်းလင်ကမထင်မပေးပြဿနာဖြစ်လာနေတယ်ပေါ့ဂျော်ဒန်ဟန်ဆန်ဒဏ်ရာပြဿနာရနေတယ်အိုစလင်းချိန်မှာလည်းဒဏ်ရာပြဿနာရနေတယ်နာဗီခီတာဒဏ်ရာပြဿနာရနေတယ်တီယာဂိုအယ်ကန်တာရာအခုလေ့ကျင့်ခန်းပြင်ဆင်ပြီဆိုပေမဲ့သူတို့မှာကြံ့ခိုင်ကစားမမှာကြံ့ခိုင်မှုပြည့်မပြည့်ကျွန်တော်မသိရသေးဘူးပေါ့နော်အငှားနဲ့ခေါ်ထားတဲ့အာတာမေလိုရှိပေမဲ့ဒါရကင်ကလော့ကသူ့ကိုလက်ရှိမှာပွဲထုတ်သွားပါမလားဆိုတာကလည်းအာကျွန်တော်အနေနဲ့ဒါမတည်ကြတဲ့အနေထားပါဆိုတော့တည်ကြတဲ့လောက်ကတော့အားလုံးလက်ရှိမှာခံမှန်းထားကြတဲ့အတိုင်းပဲကွင်းတွေတုံးရတာမှာဖာဘီညိုရဲ့အီလီယော့ရဲ့ပြီးလို့ရှိရင်ကျွန်တော်တို့ဒါဂျိမ်းစ်မီနာရဲ့ကဖြစ်ဖို့အတွက်အများဆုံးအနေထားပါလက်ရှိနောက်ပိုင်းရထားတဲ့တတိယနေရာဆိုလို့ရှိရင်လည်းမီနာကပဲပွဲထွက်နိုင်မယ့်အနေထားပါဆိုတော့မီနာတို့ပါလို့ပါတယ်ဆိုရင်တော့လက်ပေါင်းသင်းရဲ့ဘက်ကအတိုင်းအတာတစ်ခုထိကစားအားနှုံးထားနေကွင်းတွေကကျသွားနေတဲ့အနေထားပါကွင်းတွေကကောင်းကောင်းမလုပ်ရှားနိုင်ဘူးဆိုလို့ကျွန်တော်လက်ပေါင်းသင်းတွေပြဿနာအကြီးတက်သွားနေတယ်ပေါ့နော်
ဆိုတော့ကျွန်တော်တို့အနေနဲ့ဒီပေါ်တော့ဒီလာဘိုနာပိုလီတင်းရဲ့ဘက်ကဖြစ်နိုင်ပွဲလူစင်းကိုကျွန်တော်မှန်းကြည့်ရလို့ရှိရင်ကုသမားကတော့ထုံးတဲ့အတိုင်းပါပဲဒီမီရက်ပဲပြန်ပါမယ်ပေါ့နော်နောက်တန်းကတော့ကျွန်တော်တို့ဒီလိုရန်ဆိုတို့ကင်မီတို့နော်ဒီတယ်မလာပြီးလို့ရှိရင်ရူရီတို့လိုဇီလင်စကီတို့ကစားမားရှိတယ်ပေါ့ဒါဇီလင်စကီတောင်မှဒါကွင်းလေကိုပြန်ပြီးတော့နော်ဒါအချင်းပြလာမယ်ဆိုလို့ကျွန်တော်နာပိုလီရဲ့ဘက်ကတော်လီကောင်းပါပါပိုလီတာနိုလိုပါနိုင်မယ်ပြီးလို့ရှိရင်တိုက်စီကတော့အိုစီဟန်လောက်ပဲကောင်းကောင်းပါနိုင်မယ်နေတာပါပိုလီတာနိုနဲ့ဒီလိုတွေဟိုဗီတာအိုစီဟန်လောက်ပဲဆိုတော့နာပိုလီရဲ့ဘက်ကတော့လက်ရှိဒီလူစင်းနဲ့ဆိုလို့ရှိရင်လည်းပဲသူတို့ပြည်တွင်းမှာရိုက်လက်တချို့ကောင်းအောင်ဆွမ်းဆောင်ပေးထားနိုင်တယ်ပေါ့နော်ဖောင်နေလည်းကောင်းထားတယ်ကစားပုံနေလည်းကောင်းထားတယ်ဖြစ်တယ်ဒီလူစင်းကလေပေါင်းတင်းကိုကောင်းကောင်းကြီးဒုက္ခပေးနိုင်မယ်လူစင်းလို့ကျွန်တော်ပြောလို့ရတယ်တစ်ဘက်ကလေပေါင်းတင်းကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒါအားလုံးကအဆင်ပြေတဲ့အနေထားပါကွင်းလေကလွှဲရင်ကိုသမားကတော့ထုံးတဲ့အတိုင်းပဲအလီဆန်ပြန်ပါမယ်နောက်တန်း၄ယောက်ကတော့ကျွန်တော်တို့ဒါအာနိုးရဲ့ဘန်ဒိုက်ရဲ့ရောဘတ်ဆန်ရဲ့ကတော့တည်ကြတယ်ပေါ့ဆိုတော့ဘန်ဒိုက်ရဲ့ပြီမှာဘယ်သူပွဲထွက်လာမလဲဂျူရယ်မာတစ်ပွဲထွက်လာမလားတွေးရှင်ရင်ဗါလဲဒီဂျိုကူမက်ပွဲထွက်လာမလားပေါ့ဒါကကျွန်တော်စောင့်ကြည့်ရမယ့်အနေထားပါနောက်ခံကစားမဖြစ်တဲ့ဒီကိုနာတီတို့ပါလို့ပါဝင်ဖို့ဆိုတာကတော့ဒါဒီနေ့ပွဲတင်မှာမရှိသေးဘူးပေါ့နော်ဆိုတော့မာတစ်ပါလာမယ်ဆိုလို့ကျွန်တော်လေပေါင်းတင်ရဲ့နောက်တန်းကအတိုင်းအတာတစ်ခုဒီအဆင်ပြေနိုင်မှာပါဘန်ဒိုက်နဲ့တွေ့ဖက်လို့ဂျိုကူမက်ဆိုလို့ကျွန်တော်လေပေါင်းတင်ရဲ့နောက်တန်းကအသိမတည်ကြဘူးပေါ့နော်ကွင်းနဲ့တော့ရံကတော့ကျွန်တော်ခဏကပြောလို့ပဲဖာဘီညိုရဲ့အီလီယိုရဲ့ကတော့တေးကြတယ်နောက်တစ်ယောက်ကဘာလဲဒီအာတာမီလူကိုထည့်လာမလားဂျိမ်းစ်မီနာကိုထည့်လာမလားပဲအဲ့ဒီတည်းကမှကျွန်တော်ကဂျိမ်းစ်မီနာကိုပွဲထွက်နော်ပွဲထုတ်လာလိမ့်မယ်လို့တော့မှကျွန်တော်ကထင်ထားတာပေါ့တိုက်စစ်ကတော့နော်ကျွန်တော်အများကြီးပြောင်းလဲဖို့မရှိပါဘူးနော်ဒါအဲဆာလာပါမယ်ဒါဝင်နူးနက်စ်ပါမယ်ပြီးလို့ရှိရင်ကျွန်တော်နေတာလူကဘာလဲဒီလူဝီဒီယက်စ်ပါမယ်ပေါ့ဒီ၃ယောက်ကဖြစ်နိုင်ချေအများဆုံးပါဆိုတော့ခြုံပြီးတော့ကြည့်ရလို့ရှိရင်လေပေါင်းတင်းရဲ့ဘက်ကပြည်တွင်းမှာတောင်မှသူတို့9-3နိုင်ထက်တဲ့ပွဲစဉ်တွေကိုနိုင်အောင်မဆော့နိုင်ဘူးပေါ့နော်နိုင်အောင်မဆော့နိုင်ဘူးတိုက်စစ်ကလည်းဂိုးတွေရဖို့တော်တော်ကြီးယုံကန်နေရတယ်ဒီရာစီမှာသူတိပင်းပေါ့နော်ဒါတိုက်စစ်မှာထိရောက်အောင်ကျွန်တော်စွမ်းဆောင်ပြီးပြတဲ့ဒီပေါ့နော်ဖန်တီးမှုတွေပါလိမ့်ရှိပြီမြဲတိုက်စစ်မှာဆာလာကိုယ်တိုင်ကဂိုးတွေဒီရာစီမှာဘာမှတွင်းထားသေးတာမဟုတ်ဘူးပေါ့ဒါဝင်နူနက်စ်ကလည်းအနီးကပ်တွေပါလိမ့်ဂျားတွေမှာထိရတယ်ဆိုတဲ့ကကြတော့၃ဘွဲလောက်ကနားလဲရသေးတယ်ဆိုတော့ကစားမကဖြစ်မဲ့နေထားနေပြီးတော့အတိုင်းနာတစ်ခုမတည်ကြသေးတဲ့ပုံစံမျိုးဖြစ်နေတယ်ဒီကူဂျူတာကလည်းပါနိုင်တောင်မှစန့်ခံမှုကပြေအောင်မှမဟုတ်သေးဘူးလူဝီဒီယက်စ်ကလည်းဂိုးအများကြီးတွင်းတဲ့ကစားမှမဟုတ်ဘူးဆိုတော့လေပေါင်းတင်းရဲ့တိုက်စစ်ကတော့တော်တော်လေးစိတ်ပူစရာပေါ့တိုက်စစ်သားပေါ့နော်ရတဲ့အခွင့်အရေးကိုဂိုးရအောင်မတွင်းနိုင်ဘူးဆိုရင်လေပေါင်းတင်းကနာပိုလီရဲ့ဒုက္ခပိတာကိုခံရပါလိမ့်မယ်နာပိုလီကတော့ကျွန်တော်ခုနကပြောလို့ပဲပြည်တွင်းမှာအဆင်နှင်းကြပြီးတော့တော်တော်လေးကိုဆွန့်ဆောင်ရင်ကောင်းထားတဲ့နေရာမှာပါတယ်ဒါကြောင့်ပေါ့နော်နာပိုလီတင်းရဲ့အိမ်ပင်မှာလေပေါင်းတင်းကပထမအကြော့လက်ရှိအဝေးခွင့်မှာတော့နိုင်ဖို့အတွက်ကတော့ဘယ်လူမှန်းကိုမလွယ်တဲ့အနေထားပါဘယ်လူမှန်းကိုအနွယ်မရဘူးတိုးတော့ကျွန်တော်တခုနားလည်ထားမှာကလေပေါင်းတင်းရဲ့ဘက်ကချန်ပီယံလိမှာဆိုလို့ရှိရင်တကယ်ကိုပြင်းပြင်းထန်ထန်ကစားပြီးတော့တိတ်ကိုအာယုံဆိုင်ကစားလေးရှိတယ်ပေါ့ဒါဟာလေပေါင်းတင်းတို့ဒီနေ့ပွဲတင်မှာနာပိုလီကိုအနိုင်ယူဖို့အတွက်လုံလောက်တဲ့ပုံကြောင်ပုံစံအကြောင်းပြချက်မျိုးလည်းဖြစ်ကောင်းဖြစ်သွားနေတယ်ပေါ့နော်သို့တော့ကျွန်တော်ကတော့နာပိုလီတင်းရဲ့ဘက်ကဒါတည်ရတော့ရအောင်ယူနိုင်ပါလိမ့်မယ်လေပေါင်းတင်းရဲ့ဘက်ကတော့နော်တည်ရမလားနိုင်မလားဒါပဲရှိပါတယ်သိတယ်မလားသို့တော့နာပိုလီရဲ့ဘက်ကပဲတည်ရဖို့အတွက်အချင်းနီပူများတယ်လို့ကျွန်တော်ထင်တယ်ဒါဟာလက်ရှိကလပ်တင်းတစ်ခုရဲ့မတူညီတဲ့ဖောင်ပုံစံကြီးကြောင့်ပါဒါပေမဲ့ကျွန်တော်တို့စောင့်ကြည့်ရမယ်လေပေါင်းကချန်ပီယံလိမ့်မှာဆိုတိုင်းနာတစ်ခုဒီပူကောင်းတဲ့တင်းရဲ့မှာပါတယ်ဆိုတော့လေနော်ဒါကတပွဲပါโอเคဒါကတပွဲပါဆိုတော့ညီကတို့ရောဘလိုမြင်ရလဲနာပိုလီနဲ့လေပေါင်းတင်းရဲ့ပွဲစဉ်ကြီးနေပတ်သက်ပြီးတော့ comment တွေမှာမချက်ပြီးသွားကြကြပါနောက်တစ်ပွဲကိုကျွန်တော်တို့ဆက်ပြီးတော့ကြည့်ရမယ်ဆိုလို့ရှိရင်တော့နောက်တစ်ပွဲကကျွန်တော်တို့ဒါ Inter Milan နဲ့ Bayern Munich တင်းရဲ့ပွဲပေါ့လက်ရှိမှာ Inter Milan ကတော့ကျွန်တော်တို့ထင်သလောက်ထိရလဒ်ကြီးကောင်းထားတဲ့အတင်းတွေမှာမပါဘူးပေါ့ပြည်တွင်းမှာနော်ဆိုတော့လက်ရှိလိုဒီမှာပြီးကြတဲ့နေ့ကသူတို့ဒီ AC Milan တင်းတဲ့ပွဲဒီမှာ 3-2 နဲ့ရှုံးတယ်အဲ့ဒီရှေ့ကပွဲဒီမှာတော့သူတို့တွေပေါ့နော်ဒါ 3-1 နဲ့ဒီ 9 နဲ့ပွဲရှိတယ်ဒါပေမဲ့ Lazio ကို 3-1 နဲ့ရှုံးတယ်ပြောခါကြတော့ Inter ဟာလက်ရှိလိုဒီမှာဆိုလို့ရှိရင်သူတို့ဒါ Italy Serie A မှာဆိုလို့ရှိရင်အဆင့်အနေထားအပြင်သူတို့8မှာရှိနေတယ်ပေါ့9ပွဲကစားထားရမှာ3ပွဲဆက်တိုက်နိုင်ထားတယ်ပေါ့သို့တော့2ပွဲရှုံးထားတယ်ဆိုတဲ့ကကြတော့ဒါဟာကျွန်တော်အစင်ကောင်းကောင်းရတစ်ခုကိုရဖို့အတွက်ပေါ့နော်ဒါလုံလောက်တဲ့နေထားတစ်ခုရှိမနေသေးဘူးပေါ့ဒီဘက်ကဘိုင်ယန်မြူးနစ်တင်းရဲ့ဘက်ကလည်းကျွန်တော်လက်ရှိနေထားတဲ့ရာသူတို့ကလည်းဒီဘွန်ဒက်စ်လီဂါမှာထိပ်ဆုံးမှရှိနေတဲ့အတင်းတော့မဟုတ်သို့တော့အဆင့်3မှရှိနေတဲ့အတင်းပေါ့9ပွဲမှသူတို့တွေ3ပွဲနိုင်ပြီးတော့2ပွဲတည်ကျထားတယ်ဆိုတဲ့အခါကျတော့ပြည်တင်းနေထားတဲ့ရာဆိုလို့ရှိရင်ကျွန်တော်တို့နေလက်ရှိမှာဒီဘိုင်ယန်နဲ့အင်တာမီလန်တင်းရဲ့ဘက်ကအချိန်ကြီးကအများကြီးကွာခြင်းမရှိဘူးပေါ့သို့တော်လည်းပဲနှစ်တင်းစလုံးမှဆိုလို့ရှိရင်ကျွန်တော်ကွာချက်တွေအများကြီးရှိရဲ့ဘာကြောင့်လဲဆိုတဲ့အခါကျတော့ဘိုင်ယန်မြူးနစ်တင်းရဲ့ဘက်ကတိုက်စစ်ကဂိုးတွေအင်မတန်တွင်းထားတဲ့နေရာမှာပါတယ်ပေါ့နော်အင်တာမီလန်တင်းရဲ့ဘက်ကတော့ကျွန်တော်တို့ဒါအတိုင်းအတာတစ်ခုဒီသူတို့ပြည်တွင်းမှာဂိုးတွေပါတွေတွင်းထားတယ်ဆိုပေမဲ့ဘိုင်ယန်မြူးနစ်တင်းရဲ့ဘက်ကဂိုးသွင်းနှုန်းကတော့တော်တော်လေးကိုကြောက်ဖို့ကောင်းနေပေါ့နော်ရှာလက်တွေပါတွေကြောင့်မအရင်ကြီးအားရစရာမရှိပေမဲ့ဘိုင်ယန်ရဲ့ဘက်ကဂိုးသွင်းနှုန်းတာကတော်တော်လေးကိုကြောက်ဖို့ကောင်းပါတယ်လက်ရှိအင်တာကတော့9ပွဲမှာသူတို့တွေ12ဂိုးပဲတွင်းထားတယ်ပေါ့နော်ဆိုတော့လက်ရှိကျွန်တော်သူတို့နှစ်ယောက်ရဲ့ပေါ့နော်ဒီသူတို့နှစ်တင်းရဲ့ဒဏ်ရာပြဿနာတွေပါတွေကိုကျွန်တော်ကြည့်မယ်ဆိုလို့ရှင်လည်းပဲဒါ Inter Milan တင်းရဲ့ဘက်ကတော့တိုက်စစ်မှာ Lautaro Martinez ကိုပဲအများကြီးအားကိုးသွားမယ်နေထားပါ Romelu Lukaku ကကျွန်တော်တို့နေတဲ့ဒဏ်ရာပြဿနာရှိနေတဲ့အတွက်ဒီနေ့ပွဲတင်မှာပါဖို့အတွက်မတည်ကြတဲ့အနေထားပေါ့နော်ဆိုတော့တော့ဒါ Jack Guru ဘာလို့ပြန်ပြီးတော့ပါလိုက်နေနေထားပါ Lautaro Martinez နဲ့တွေ့ပြီးတော့ပေါ့နော်ဆိုတော့အခါကျတော့ကွင်းလင်မှာဆိုလို့ရှင်လည်းပဲနောက်တန်းမှာလည်း Bastoni ကိုပြန်ပါလာဖို့ရှိတယ်ပေါ့နော် Bastoni ကိုပြန်ပါလာမယ်ပြီးလို့ရှင်နောက်တန်းမှာ
Damiano Pablo Shire, Robin Gosinule, Dinibuete, Mapamana, Genonine, Matija Dire Nijava, Surekajo, the Miki Diano, Barule, Chini Kaunes, Ro, Taisegaro, the Rumilu Lucaru, Maparabe, Lue Mava, not an examagra, Dori, Chini Kaune, Maparebo. The Liba, while by a minute the Embagaro Vadruri, Lessima Sario Maniga, Kuri, Yen to Vinide, to me examine the Jeme Musialaga, Lessima, Naguri, Arare, Kinsley Gumangales, Mani, Amyai Sapulu, Binine, Diamla. အော်သူတို့ကကြည့်တော့လက်ရှိမှာကျွန်တော်တို့ဒါကနာဗီဒိုစာအနည်းကိုကလည်းကျန်နေတယ်ဆိုတော့ဘိုင်မြူနစ်တင်းရဲ့တိုက်စစ်ကဒိုင်းနာတစ်ခုဒီအင်မတန်ကောင်းနေတယ်မှာပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့ဘောနောစဉ်းစားပြီးတော့ကြည့်ရလို့ရှိရင်အင်တာမီနက်တင်းရဲ့နောက်တန်းကဒေါ်လီချစ်တဲ့တဲ့ပံပါတယ်ဒါမှသူတို့ရဲ့စံတော်ပဲ၃ယောက်မှာဗျာဒီဘယ်လိုပြောလဲဒါရှက်ဂရင်းညာရဲ့ဒီဘရစ်ရ
me. Tamamo canabri de palo yarabe. Srekayo quenya makishmine, la sabizabe palam lava, amamo, yamido palanine, la brigona da curescabe, pamlavetino, some giamma. Don't never know, maro, and I not a curi chini de cognara, she de dodo. In a dinga, lessima, young quahamusi to me, I say swans of the quali she de, but I didn't put him, tenocado, payanga, lessima, dirima, but no madrudi, usong, ni usong budwe. ကျုံကန်နေရပြီမယ်အဝေးကမှာ 1 2 လောက်နဲ့အင်တာမီလန်ကို9 သွားနေမြို့ထင်းတယ်အင်တာမီလန်ရဲ့ဘာကတော့မှအပြရဖို့တော့တော်တော်လေးကိုခေးရင်ပါလိမ့်မယ်โอเคဆိုတော့ဒါကတော့လက်ရှိဒီနေ့မှာပိုင်းမြို့တင်ရဲ့ပွဲစဉ်ပေါ့ဆိုတော့ညီကလေးရောဘလိုမြင်ကြလဲပိုင်းနဲ့အင်တာမီလန်တင်ရဲ့ပွဲစဉ်မှာဘယ်တင်းကရလက်ကောင်းရအောင်ဆွမ်းဆောင်သွားနေမြို့ထင်းတယ်ကိုမလီမှာဝင်းမချက်ပြီးသွားခဲ့ဘူးမြ